ကို့မင်္ဂလာဆောင်ပါပြီဆိုပြီးတော့ follower တွေကြောက်သွားချစ်ဝင်းမင်္ဂလာဆောင်ပါပြီဆိုရပြန်ရှင်းပြရတယ်တရုတ်ပြမင်္ဂလာဆောင်ခြင်းပေါ့အခုဆိုဝဲဒီပုံနေတင်လို့ရှိရင်လေးသိရမလားကိုကလေဒါတကယ်ဆောင်တာမဟုတ်ဘူးနော်လို့တင်ရတယ်ဒီလားအဲ့လိုမျိုးပေါ့နော်အဲ့ဒါလေးတော့အမတ်တရားတော်တော်ဖြစ်တာအာမင်္ဂလာဆောင်ပါပြီပေါ့ဆိုတော့ဟိုတရုတ်ဆောင်ဒီဘက်ကဟိုမင်းသားလေးကလည်းကြော့ကြော့လေးဆိုတော့အေးမင်္ဂလာဆောင်ပါပြီပေါ့တကယ်ရုပ်ထင်ပြီးတော့ပေါ့နော်အဲ့လိုမျိုးအာကျော်ကြီးလောက်ပါဟာဟာအဲဟွာပေါ့ဒီဝဲဒီနေရိုက်တဲ့ချိန်မှာလေအမတ်တရားဖြစ်တာလုံငယ်နှစ်နှစ်လောက်ကပေါ့နော်အမေဗီယန်တို့စီစဉ်ပေးတဲ့ပွဲလေးမှာပေါ့အဲ့မှာဟိုဆူလျားရစ်ပတ်ကိုရှူပိုးတော့ရိုက်တာပေါ့ရိုက်တဲ့ခါကျတော့မိဘတွေရောအတတိုးသားတွေရောအယံနေရောအဲ့လိုမျိုးတကယ်ပွဲထက်တဲ့ဟာကိုရိုက်တော့လေအကို့ကိုမင်္ဂလာဆောင်ပါပြီဆိုပြီးတော့ follower တွေကြောက်သွားကျွေးပွဲမင်္ဂလာဆောင်ပါပြီဆိုရပြန်ရှင်းပြရတယ်တရုတ်ပြမင်္ဂလာဆောင်ခြင်းပေါ့အခုဆိုဝဲဒီပုံနေတင်လို့ရှိရင်လေးသိရမလားကိုကလေဟောပေါ့ဒါတကယ်ဆောင်တာမဟုတ်ဘူးနော်လို့တင်ရတယ်ဒီလားအဲ့လိုမျိုးပေါ့နော်အဲ့ဒါလေးတော့အမတ်တရားတော်တော်ဖြစ်တာအာမင်္ဂလာဆောင်ပါပြီပေါ့ဆိုတော့ဟိုတရုတ်ဆောင်ဒီဘက်ကဟိုဟိုမင်းသားမော်ရယ်မှာမင်းသားလေးကလည်းကြော့ကြော့လေးဆိုတော့အေးမင်္ဂလာဆောင်ပါပြီပေါ့တကယ်ရုပ်ထင်ပြီးတော့ပေါ့နော်အဲ့လိုမျိုးအခုနောက်ပိုင်းလို့ဝယ်တင်နေရိုက်တယ်ဆိုလဲတကယ်တရုတ်ပြမင်္ဂလာဆောင်တဲ့ပုံစံမျိုးလေးအခင်းချင်းလေးနဲ့ရိုက်ကြတာလဲတွေ့ရတယ်ပေါ့နော်ဟုတ်မင်္ဂလာဆောင်တဲ့ဝတ်စုံလေးဝေးရတာကိုယ့်ကိုပို့ပြီးစက်တီရှိသွားရလို့ထင်တယ်ပြီးတော့မိတ်ကက် artist တွေပေါ့နော်မိမိတွေကလည်းအရှမ်းတော်တယ်သူရဲ့မိတ်ကက် look တွေရပေါ့နော်ဟိုလူရဲ့ရှင်းဆွဲကိုပို့ပြီးတော့လေထင်ပေါ်သွားအောင်ပြင်နိုင်တယ်ပေါ့နော်ပြီးတဲ့ခါကျတော့ထိုင်မသိင်းနဲ့ကပို့ပြီးတော့လေစက်တီရှိတယ်ပေါ့နော်အဲ့လိုသတို့သမီးလေးတွေကိုပြင်တဲ့ခါမျိုးကြလို့ရှိရင်လည်းပေါ့နော်မိတ်ကက်ဆရာရဲ့အကုန်လုံးတော်ကြတယ်လှလှလေးပြင်ပြီးလှလှလေးဝေပြီးဓာတ်ပုံရရတဲ့အချိန်ဆိုလို့ရှိရင်အဲ့ PT လေးကတော့တခြားဝတ်စုံတွေနဲ့မတူတဲ့ PT လေးတော့ဖြစ်တယ်ရှင်ဟုတ်အာကျွေးလုံးပါကျွေးလုံးပါသတင်းကျွတ်တာလားကျွပုံးမှာပြက်ကင်ရှိပါတယ်ဖုန်းထဲမှာလည်းပြက်ကင်ရှိရဲ့အိမ်မှာလည်းပြက်ကင်ရှိရဲ့အဲ့တော့သတင်းကျွတ်ပြီးဘာစားရမလဲလို့မေးရသူတွေနော်အိမ်မှာကျမမှာလည်းပြက်ကင်ရှိပါတယ်လာလာပြီးမပြောကြမှာစားချင်ကျွေးမှာပါလို့အဲ့ဒီပုံမှာစိတ်ကင်စားချက်ကဘာလို့မရှိပါဘူးအဓိကတော့လေအိမ်တော်မျိုးဖို့လောလောဆယ်အစီအစဉ်မရှိသေးတာပေါ့နော်ချစ်ဖို့ရဲ့အတွေ့အထဲမှာဗာလဲဆိုတော့လေကိုလွတ်လွတ်လပ်လပ်နဲ့ပေါ့နော်အလုပ်တွေကိုလုပ်ချင်သေးတယ်ခီးတွေသွားချင်သေးတယ်ဟိုဘယ်လိုခေါ်မလဲအိမ်တော်ပြုတ်ပြီးသွားတဲ့အခါမျိုးကြလို့ရှိရင်တော့သူ့ရဲ့စိတ်တစ်ခုနဲ့ပဲကိုဒီအလုပ်တွေကိုစွန့်လွန်ပြီးတော့သူ့နားမှာပဲနေပြစ်မယ်လို့ဆိုတဲ့အတွေ့ကဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့ခါကြလို့ရှိရင်ကိုရဲ့ဒီအယံဝန္ဒနာပါတဲ့ဒီလုပ်ကြီးကိုကိုစွန့်လွန်ရမှာဒီလုပ်မှာချစ်ဖို့အမှန်တိုင်းပြောလို့ရှိရင်အမြင်နဲ့လို့ပြောလို့မရသေးဘူးဒါပေမဲ့အလုံးလုံးနေရတဲ့အချိန်တိုင်းကိုပျော်နေတာလှလှလေးဝေးရလို့မဟုတ်ဘူးရှူပိုးလေးရှူပိုးကတရုတ်ဆောင်ရအောင်ကြိုက်တာငိုရမလားရီရမလားအဲ့လိုပေါ့နော်ရှူတင်ဟိုမှာပျော်တဲ့သူဆိုတော့လေအဲ့လိုမျိုးတွေကိုဆုံးရှုံးရမှာစိုးရိမ်နေပေါ့ကိုအိမ်တော်ပြုတ်တဲ့ခါကျရင်ယောက်ျားနဲ့အလုပ်တူတူလုပ်ရမှာလားကိုမျိုးသားနဲ့ဒါမလို့ရှင်ဟုတ်လားဟိုအဲ့လိုမျိုးပေါ့သူ့ကိုပိုအချိန်ပေးရမှာလေဆိုရင်ရှူပိုးတို့အခုရှူတင်လာတယ်ပဲစအကိုရဲ့ဟိုတလားလောက်ကြာတာရှိရင်နှစ်ပတ်လောက်ကြာသူ့အချိန်မပေးပြီဘူးပေါ့နော်အိမ်တော်ပြုတ်ပြီးသွားလို့ရှင်တော့အချင်းပါပဲပြောပေးရတော့မယ်လေအဲ့လိုမျိုးဖြစ်မှာဆိုလို့ရှိဘူးကအခုလောလောဆယ်တော့အဲ့ဒါကြီးမစင်စားသေးဘူးပေါ့တနည်းနည်းချင်းချင်းပေါ့နော်ကိုချစ်တဲ့သူတွေ့လာပြီဆိုရင်တော့ညှိနှိုင်းမြှောက်လောက်အောင်ပေါ့အဲ့ခါကျရင်တော့ကိုအလုပ်တွေကိုလည်းကိုရက်နားတင်နဲ့နားရမယ်သူကလက်ခံနေဆိုရင်လည်းအလုပ်ကိုလောက်အောင်ပေါ့ဒါမျိုးလေးတွေရရှိတာဆိုတော့အခုချိန်တော့အဲ့ဒါတော့ရှိဘူးမစင်စားသေးဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ဒါတော့ပေါ့နော်ဟိုဘယ်လိုခေါ်မလဲငယ်တဲ့ညီမလေးတွေလည်းအော်တချို့ဆိုလို့ရှိရင်လည်းဘာသာရေးရမ်းလုပ်တဲ့သူတွေရှိရယ်ပေါ့နော်ရွှေဘိုးရဲ့အတွေ့အကြုံကပြန်ပြီး sharing လုပ်ရမယ်ဆိုလို့ရှိရင်ဟိုရွှေဘိုးဘဝမှာလည်းစိတ်ထိခိုက်စရာတွေစိတ်ပင်ပန်းနေတာတွေအဆင်မပြေတာတွေပေါ့နော်အများကြီးဘဝရဲ့အတွေ့အကြုံတွေကိုရွှေဘိုးကြုံခဲ့ရတဲ့အချိန်မှာပေါ့နော်ဟိုငိုယုံကလွဲပြီးတော့ဟိုမထူမထောင်နိုင်တဲ့ဟိုစိတ်ခံစားမှုတွေလည်းအများကြီးဖြစ်ရတယ်ပေါ့နော်အဲ့လိုမျိုးအခြေအနေမျိုးမှာပေါ့နော်ဟိုနောက်ဆုံးတွေ့ခဲ့တဲ့အရာတစ်ခုอ่ะပေါ့နော်အေးချမ်းမှုပေါ့နော်အေးချမ်းမှုကလည်းအရက်တောက်တာလည်းမဟုတ်ဘူးတကယ်ချင်းနဲ့ပျော်ပါရလဲမဟုတ်ဘူးခီးထွက်တာတော့စိတ်ပင်ပန်းတာပျောက်တယ်ပေါ့နော်အဓိကတော့ဒီဖျားရှိကိုတာဒီတရားရည်နာတာဒါတွေကကိုယ့်အတွက်ကိုစိတ်အေးချမ်းမှုဖြစ်စေတာဒါအချိန်တန်ရင်တော့တခုကြရင်တော့သိမှာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အရန်စိတ်ပင်ပန်းလို့အသေးကွဲနေရမှာဖြစ်ဖြစ်ပေါ့ချို့ဖို့ဆိုအသေးကွဲအချိန်ဆိုအရန်စိတ်တက်ကြတာငိုယိုနေတာဘာမှမလုပ်နိုင်မကင်နိုင်ပေါ့နော်အဲ့လိုမျိုးလေးမစားနိုင်မတောင်းနိုင်အဲ့လိုမျိုးအခြေအနေမျိုးဆိုလို့ရှိရင်ဘာသာရေးပို့လို့ဖြစ်တယ်အဲ့ခါကျရင်အဓိကတော့အသေးကွဲတာပေါ့နော်တဲ့ကွဲတဲ့ခါကျဘာသာရေးပို့လို့ဖြစ်တယ်ဘာသာရေးမပို့ရောက်သွားတာပေါ့နော်အဲ့ကစိတ်လောကဓာတ်ပေါ့အထီးကိုက်ပေါ့ဟိုကိုချစ်တဲ့သူတယောက်ကိုပွားရီမှာမရှိတော့ဘူးဆိုတဲ့အတွေ့ရလေအရန်ကိုပူလောင်ရတယ်ပေါ့နော်အရှုပ်ဖို့ဆိုအကိုနဲ့အဖေနဲ့ဆုံးသွားပြီဆိုတော့အဲ့လိုမရှိတော့ဘူးဆိုတဲ့အတွေ့တွေ့ရင်ကိုပွားရီပြတ်မတက်ဖြစ်တယ်ပေါ့အဲ့ခါမျိုးမှာအဓိကတော့ဟိုဖျားသည့်တရားသည့်နဲ့ကိုကိုထိန်းနိုင်တော့ပေါ့အဲ့ကြောင့်ရှုပ်ဖို့ဆိုရင်ယူမသွားအောင်ပေါ့နော်
ไซโก้ยิ่งมีชีวิตไม่ต้องหรอกมาตายเลยปุ๊บเยอะน่าทำทำไมโอ้โหเปล่าเลยตัวดูสิเลวเลยเลวเลวเตียนไหนจริงเนี่ยเตียนไหนอะไรไม่รู้ดีที่แต่เนี่ยโก้เลวผิดเดียวปุ๊บยังจะไอ้เจ้าตัวไหนไปเชิงกงพี่ดามยังไงลิเข้าใจเข้าใจโก้ไอ้เชิงตัวเลวดามเลวเชิงเอาชุดเต็มมาตัวละตรงโอตีวันนี้พวกเราสักครั้งจะยังเปลี่ยนเนี่ยตัวสโอลิอะไรไม่รู้สโอพี่เอาชิบว่าลูเรมันดีดีไอ้เชิงก็ชิบว่าคลีสันเนี่ยพี่เอาโอ้สักเปล่าเลยสักใจจริงจ้าเลยเนี่ยปะเนาะอะไรสุดเลยค่ะแต่คุณเอาไปจ้ารอบาดายจ้ามโนตรงนั้นส่วนติดปีอ่ะสิเทมาอะไรมิวติดมาแค่สามนายเอามโนอะไรมิวดีแต่พี่เนี่ยก็กูจู้จ้าปีอ่ะติดอยู่นี่